သမရဝေမြေနဲ့နိုင်ငံတော်အတိုင်းငယ်ပုံကိုယ်တို့ကိုဆွဲဆူထားတဲ့တခြားကဘာဝပေးပုံမဟုတ်ဘူးဒီဇင်မာလာထော်ရနေမှာအပိသစင်ချက်ချဖို့မျိုးမလာ20နှစ်နေရုံချိန်မှတရားရုံးကစုံပြတ်ထားပါတယ် ဒါကြောင့်ဒီစမလာချောရဲ့မှာအတိုင်မင်းရဲ့ပို့ကိုဟာအမှုသုံးခုတမရဦးမြင့်ကအမှုနှစ်ခုအတွက်အစင်းချက်ချခံရမှာလည်းဖြစ်ပါရယ်။ရွှေနဲ့ဒေါ်လာတွေအကြတိလိုက်စားခဲ့ရတဲ့ဆိုပြီးဥပျို့မြင့်တရဲ့ထွက်ဆိုချက်တွေအလုံးဟာအသေးပဲမဲ့လည်း all observe လို့နိုင်ငံတော်အတိုင်မင်းရဲ့ပို့ကိုတော်ဆန်းစုကြည်က optical ၄ရည်နှစ်ရုံချိန်မှာတုတ်ပြန်ပြောဆိုထားပါရယ်။ မင်းကြီးကယုံကြည်မှာတော့နိုင်နိုတာမီငန်ပုဂ္ဂိုလ်တုံးဆန်းစုကြည်ကိုစစ်ကောင်စီကဆွဲဆူထားတဲ့အာဂရိမှုတွေကရေဝတိုင်းတွင်ကြည်ချောက်ဥဖျိုးမြင့်သိကဆီကရွှေဒေါ်လာနဲ့ဘုဒ္ဓရုပ်ပွားတော်ယူခဲ့တယ်လို့ဆွဆွဲထားတဲ့မှုကိုနေပြည်တော်စမူသီရိတရားရုံမှာဆက်လက်စစ်ဆေးခဲ့တယ်လို့တရားရုံနဲ့နိစတ်သူတွေကစုံစမ်းသေးရပါတယ် youngjay ma sikkaung si bak ka te lo pya tat te phi tin twin thar ya u phyo min te ye atwe mu ha u ma maung ji yin ma u phyo ko ko wen ne atamin gan pgo do san su ji ye aim ma kunyi pe ni le do wi wi tan do ha te ya yo ma phwet so jet de pe kae ja ba de